Piraso Emma Udi Jane Ubasa and Mumshiwe, Soya Pie Sore, Yero Bonsaneta, Dwani Javaga, Amanagan Yanja, Simpi Mam Hopulo, Piraso Yanja, Sone Mupude Comedy, Jubidi JC, Etuemu, Puenwe, Sign John Yunga Piovare. Dongji Myo Rai ye Dongji Hotel ma Milan 24 ni ga Nyin Jae ne Federalism Forum tuk ko aya phat apwe zi rei ne media rei a chang ma tu nyi daw a myin mya phle chin a lo yon so ne we ko ta yaw la chin a twe ma media rei ye Nyin Jae ne patat de me gung ko phie cha sin ma Sain Chaw Nyun ga ai lo the twin pyo cha ka da phit par de Nyin Jae ye a man de ga ya nai sei bo a twa nit ka la a lai u di yi man che tuk ko tat mat ya ma phit ga ai nit ka la a pai cha a tai lo saung ya me lo ngan swin ni ko cha mat yee swae account the pho saung yet twa bo lo at de lo Sain Chaw Nyun ga ဆိုပါတယ်ဒါအပြင်အဖွဲ့အစည်းပေါင်းစုံပါဝင်တဲ့ဆွေးနွေးဝဲတွေပြုလုပ်ဖို့လိုအပ်ပြီးစပွဲဝိုင်းမှာနိုင်ငံရေးဆွေးနွေးကြဖို့လိုအပ်တယ်လို့ SNLD ပါတီဘ호တွဲဖက်အတွင်းမှုနှဲ့လဲဖြစ်တဲ့စိုင်းကြောင်ညွန်ကပြောပါတယ်ကျွန်တော်တို့နိုင်ငံတကယ် vision ပေါ့လေတကယ်ဟိုအိမ်မက်ဘာပဲလို့ဖုံးလဲဟိုကျွန်တော်တို့ဦးတီချက်ကဒါပါဆိုတဲ့ဟာကိုအားလုံးသဘောတူလို့လို့အဲ့ဒီဟာကိုဘူးပေါင်းဆောင်ရပြီးတော့ဘယ်လိုလုပ်ကြမလဲပေါ့ ဟိုစုပေါင်းအင်အားလို့တော့ပြောကြတယ်ပေါ့ဗျာဒါပေမဲ့စုပေါင်းအင်အားဆိုတာစုပေါင်းကောင်းဆောင်မှုမရှိဘဲနဲ့ဘယ်လိုလုပ်စုပေါင်းအင်အားဖြစ်လာမလဲပေါ့အဲအားလုံးပူးပေါင်းပါဝင်ပြီးတော့စုပေါင်းပြီးတော့ဘယ်လိုစုပေါင်းကောင်းဆောင်မှုနဲ့စုပေါင်းအင်အားနဲ့ကျွန်တော်ဒီနိုင်ငံဒီစောက်မှာပဲရမယ်လို့ကျွန်တော်အင်နေမြင်။ ရေးကြေးဆွေးနွေးပွဲကျင်းပကန်ဒီမှာတိုက်ပွဲတွေမကြာခဏဖြစ်ပေါ်နေတာဟာပတ်တန်တစ်ခုလို့ဖြစ်နေကြောင်း၂၄ရာစုပင်လုံးကြီးလာကန်ပထမနဲ့ဒုတိယအကြိမ်အစည်းအဝေးကျင်းပကန်ဒီတော့ကလည်းတိုက်ပွဲတွေဖြစ်ပွားခဲ့ပြီးအခုတတိယအကြိမ်အစည်းအဝေးမတိုင်ခင်မှာလည်းတိုက်ပွဲတွေထိတွေ့မှုထပ်မံဖြစ်ပွားနေကာစစ်ဆေးညှိနှိုင်းဆောင်ရွက်မှုသာပြုလုပ်ပြီးတိုက်ပွဲတွေမဖြစ်ပွားသင့